မင်္ဂလာပါခင်ဗျာစံတော်ချင်းအပတ်စဉ်တင်ဆက်ပေးနေကြဒီပညာရောင်းစီတင်ကနေကြိုဆိုလိုက်ပါရစေဒီတစ်ပတ်ရဲ့ပထမဆုံးတစ်ပုဒ်အနေနဲ့အင်္ဂါဂျိုကိုလူသားတွေပို့မဲ့နျူကလ িয়ার စွမ်းအင်သုံးဒုံးပြန်အင်ဂျင် NASA တီထွင်နေဆိုတဲ့အကြောင်းကိုတင်ဆက်ပေးမှာပါအနာဂတ်မှာလူသားတွေကိုအင်္ဂါဂျိုပေါ်အချိန်တိုအတွင်းပို့ဆောင်ပေးနိုင်မဲ့နျူကလ িয়ার စွမ်းအင်သုံးဒုံးပြန်အင်ဂျင်ကိုစံတမှုတွေပြုလုပ်သွားမယ်လို့အမေရိကန်အာကာသအေဂျင်စီ NASA ကထုတ်ပြန်လိုက်ပါတယ်။ဒီစီမံကိန်းကိုအမေရိကန်ကာကွယ်ရေးဝန်ကြီးဌာနရဲ့သုတေသနဌာနတစ်ခုဖြစ်တဲ့ Defense Advanced Research Projects Agency တို့ပူးပေါင်းလှုပ်ဆောင်မှာဖြစ်ပြီး2029ခုနှစ်မှာအသုံးပြုနိုင်ပွဲရှိတယ်လို့ NASA အကြီးအကဲ Venus Singh ကပြောပါတယ်။ Nuclear စွမ်းအင်သုံးဒုံးပျံစနစ်ကိုလွန်ခဲ့တဲ့20ရာစုအလယ်ပိုင်းလောက်ကတည်းကအမေရိကန်စစ်တပ်နဲ့ NASA တို့ပူးပေါင်းပြီးတီထွင်ဖို့စူးစမ်းခဲ့ပေမဲ့လည်းအကောင့်ထဲမပေါ်ခဲ့တာဖြစ်ပါတယ်။ NASA နဲ့အမေရိကန်တို့ဟာအာကာသနယ်ပယ်မှာပူးပေါင်းဆောင်ရွက်မှုရလာကောင်းမွန်ခဲ့တဲ့သမိုင်းတွေရှိပြီးလူသားတွေကိုလက်ကဘာပေါ်မှာဆင်လွတ်နိုင်ခဲ့တဲ့ Saturn V 3G ကိုလည်းအတူတကွတီထွင်ဖန်တီးခဲ့တာဖြစ်ပါတယ်။ Nuclear စွမ်းအင်သုံးဒုံးကျည်ကိုအောင်မြင်စွာဆန်းသတ်တီထွင်နိုင်ခဲ့မယ်ဆိုရင် NASA ရဲ့လက်ရှိဒုံးပျံစနစ်ထက်ပုံမစွမ်းရည်မြင့်မားမှာဖြစ်ပြီးအင်္ဂါဂျိုကိုတွားရောက်ရမယ်ကြာမြင့်ချိန်ကို၅သချော့ချပေးနိုင်မှာဖြစ်ကာကြာမြင့်ချိန်9လကနေ45ရက်အတွင်းရောက်ရှိနိုင်မှာဖြစ်ပါတယ်ဒုတိယတစ်ပုဒ်အနေနဲ့ဂျပန်မှာလူလိုက်ပါတဲ့မိုးပြံကပရမသုံးကြိမ်ဆန်းသက်ပြန်သန်းဆိုတဲ့အကြောင်းကိုတင်ဆက်ပေးမှာပါဂျပန်နိုင်ငံအနောက်တောင်ပိုင်းအိုအီတာစီရင်စုမှာလူလိုက်ပါတဲ့မိုးပြံကစံတပ်ပြန်တမ်းမှုကိုပြီးခဲ့တဲ့သတင်းပတ်ကုန်ပိုင်းကပြုလုပ်ခဲ့ကြောင်းတာဝန်ရှိသူတွေကပြောပါတယ်။အဲ့ဒီစံတပ်မှုကိုအိုကာရာမာအရှေ့ဆိုင်သုတေသနအဖွဲ့ဖြစ်တဲ့ MAS ကတရုတ်နိုင်ငံမှာတည်ဆောက်ထားတဲ့ရုံးနီးပညာကိုအသုံးပြုကာလူနှစ်ဦးလိုက်ပါနိုင်တဲ့မိုးပြံကားကိုဖန်တီးစံတပ်ခဲ့တာဖြစ်ပါတယ်။အဲ့ဒီမိုးပြံကားဟာမောင်းသူမပါဝင်ဘဲနဲ့လဲကြိုတင်သတ်မှတ်ညွှန်ကြားထားတဲ့လမ်းကြောင်းအတိုင်းပြန်သန်းနိုင်တယ်လို့လည်းဆိုပါတယ်။ဒါဂျပန်နိုင်ငံမှာပရမသုံးလူလိုက်ပါပြီးစံတက်တဲ့မိုးပြံကားပြန်တမ်းမှုဖြစ်တယ်လို့ဂျပန်သယ်ယူပို့ဆောင်ရေးဝန်ကြီးဌာနကပြောပါတယ်စံတက်မှုမှာမိုးပြံကားဟာအမြင့်မီတာ30အထိထောင်လိုက်တက်ပြီးနောက်တနအီကို36ကီလိုမီတာအမြန်နှုန်းနဲ့3မိနစ်နဲ့စက္ကန့်30ကြာပြန်တမ်းခဲ့တာဖြစ်ပါတယ်မိမိတို့အနေနဲ့မိုးပြံကားတွေကိုစီးပွားဖြစ်သယ်ယူပို့ဆောင်ရေးမှာအသုံးပြုဖို့ရည်မှန်းနေပြီးများမကြမီဖြစ်နိုင်ခြေပုံမတို့လာကြောင်းမတ်စီရဲ့ဥက္ကဋ္ဌဖြစ်သူကီရီနိုဟီရိုရှိကထုတ်ဖော်ပြောဆိုထားပါတယ်နောက်ဆုံးတစ်ပုဒ်အနေနဲ့ Facebook နဲ့ Instagram မှာ Blue Map အတွက်ခါဘေးဝင်ဆောင်မှုမီတာကျင်ညာဆိုတဲ့အကြောင်းကိုတင်ဆက်ပေးမှာပါအမေရိကန်နေပညာကုမ္ပဏီကြီးဖြစ်တဲ့ Meta ဟာသူ့ရဲ့ social platform တွေဖြစ်တဲ့ Facebook နဲ့ Instagram မှာသူတို့ရဲ့အကောင့်တွေကိုအသုံးပြုသူတွေအနေနဲ့သူတို့ရဲ့အကောင့်တွေကိုအတည်ပြုဖို့ Blue Map အတွက်အခပိုင်းဝန်ဆောင်မှုကိုယခုသတင်းပတ်အတွင်းမှာစတင်မယ်လို့ကြေညာလိုက်ပါတယ် Meta Verify ဟာအယောင်ဆောင်အကောင့်တို့ဖွင့်သူတွေရဲ့ယံကနေမိမိအကောင့်စင်ဖြစ်တယ်ဆိုတာအတည်ပြုကာကွယ်နိုင်ဖို့ရည်ရွယ်တာဖြစ်တယ်လို့ Meta ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်အသုံးပြုသူတွေအနေနဲ့ရင်မောင်းလိုင်စင်ကဲ့သို့အစိုးရကထုတ်ပေးတဲ့တပ်သေးကန်ကတ်တစ်ခုကိုအသုံးပြုပြီး Blue Map ရယူနိုင်မှာဖြစ်တယ်လို့ကုမ္ပဏီ CEO ဖြစ်သူမတ်ဇူကာဘတ်ကပြောပါတယ်ဒီလိုဝန်ဆောင်မှုကိုအသုံးပြုဖို့အတွက် website ကနေသုံးမယ်ဆိုရင်တစ်လကို12ဒေါ်လာနဲ့ iPhone Android အသုံးပြုသူတွေအတွက်ကတော့15ဒေါ်လာကုန်ကြမယ်လို့ဇူကာဘတ်ကပြောပါတယ်အဲ့ဒီဝန်ဆောင်မှုကို New Zealand နဲ့ဩစတြေးလျတို့မှာဥစွာလှုပ်ဆောင်มาဖြစ်ပြီးနောက်ပိုင်းမှာတော့အခြားနိုင်ငံတွေမှာပါဝန်ဆောင်မှုပေးသွားမယ်လို့သိရပါတယ်။မီတာကုမ္ပဏီဟာစီးပွားရေးကြော်ညာတွေကနေရရှိတဲ့ဝင်ငွေကြာစင်းသွားတာကြောင့်အခုဝန်ဆောင်မှုဟာကုမ္ပဏီဝင်ငွေတိုးလာရေးအတွက်ရည်ရွယ်ထားတာဖြစ်ကြောင်းလေ့လာသူတွေကဆိုပါတယ်။နေပညာတန်းကြွယ်တဲ့ဖြစ်သူအီလွန်မတ်ဟာတွေ့တာကိုဝယ်ယူပြီးနောက်အလားတူဝန်ဆောင်မှုကိုကြေညာခဲ့ပြီးများမကြာခင်မှာမီတာကုမ္ပဏီကလည်းအခုလိုကြေညာခဲ့တာဖြစ်ပါတယ်။
ဒီတစ်ပတ်ရဲ့နေပညာရအောင်စီစဉ်ကိုဒီလောက်နဲ့ပဲရန်နာပါရစေခင်ဗျာ။လာမယ့်ပတ်တွေမှာလည်းအခြားစိတ်ဝင်စားဖွယ်ရာအကြောင်းအရာတွေကိုတင်ဆက်ပေးသွားအောင်မှာဖြစ်လို့စောင့်မျှော်ကြည့်ရှုဖို့ဖိတ်ခေါ်ရင်းနဲ့နှုတ်ဆက်လိုက်ရပါတယ်ခင်ဗျာ။